တော့ဒီနေ့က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 တော့ဒီရမှာတကယ်ကိုပြောသွားတာပဲသာနာပြည့်ရအောင这个怎样的所以呢就是因为就是你拿着把家做的你说要了比较你把这个这个这个ပါဠိမှာလေးတွေอ่ะအရှိရေပဲသူတို့လည်းသူကျင်းနေသူOkay.